che questa lì c'hai sapeva. Oh, lì. วันละบ้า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 ว
他不会干嘛，那亏谁打的不会，打的不会，他不打的不会。我在外面训练我呀，喏。我来吧。
ဟုတ်ကဲ့အရင်ရောက်ရင်ကျွန်တော်ဘာအဆက်မမတဲ့အောင်ဒီကနေ့လည်းနေရာပြင်ထားမှုလို့ပြောတယ်နော်ဒီကနေ့လည်းနေရာပြင်ထားတယ်ဘိုးဘိုးကအားထုတ်နိုင်တာပဲဘိုးလို့လည်းပြောတယ်နော်အားထုတ်ကအားထုတ်နိုင်တာပဲကျွန်တော်နောက်ပဲကြတော့စီကြောက်လို့တက်နေပြန်တော့ကို3လက်ပါလက်ကလေးပါတိတိကျဟုတ်ကဲ့ကိုမိုးတက်ကြော်လက်3ပါလက်3ပါ3လက်ပါအိုင်းစပ်ပဲဘယ်တိုင်းကူရလဲလက်ပါလားနော်အောင်ဒီခွဲလေးတွေထုတ်လိုက်တော့ဟုတ်တဲ့ဦးထွန်းကြီးလောက်နေမနာဘူးဟေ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 းစတဲ့ဖွင့်လာလားဆိုတော့တကယ်စိတ်ဝင်စားလို့ကောင်းတယ်နော်ဟုတ်ပါတယ်မင်းမင်းပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါနေထက်နေရပါတယ်စာရင်းတွေရပါတယ်နော်3တပါးတပါးဗျာဘူးလည်းမရဘူးအဲကိုမမရေကြောင်းချက်မလောက်လဲဆရာလေးတော့ခင်ရတယ်လာပါပါတော့ဒါတော့ဒါနေလည်းကျွန်တော်တကယ်လိုက်ပြီးတော့ပဲတက်တယ်ဟုတ်ကဲ့သူမေးတတ်ကြတယ်ဟေးဟုတ်ကဲ့ရှင်မမကြီးဟာဒီမြန်မာပဲဟုတ်ကဲ့ချော့ချော့ထွန်းကြီးဒီကရအပတ်ဒီရန်ကောင်ဟာဆက်ဆက်နေတယ်ကောင်းပါရဲ့3လက်ပါတော့အကန်လေးလက်ပါခဏနေရာနဲ့တခြားကြည့်ရတယ်စာပေလေးကောင်းလာတော့ကျွန်တော်အကြီးမှာပါမာလီနဲနေရာတော့တွေ့ရတယ်တော့တကယ်ကျွန်တော်ရှန်တဲ့ကြီးနေရာပေါ့နော်ဝါသာကြီးတော့ရှန်တဲ့ကြီး3လက်ပါတော့ဒီကြည့်ကြည့်တိုင်းဘင်းကတော့ဝင်လာလို့ရပါတယ်နော်ဟုတ်တယ်ဒီကောင်ကပွင့်ချက်ကြီးဖွင့်လာတယ်ကိုယ်ဖို့ပွဲပါပဲလို့တော့ပိုက်တွင်းတို့ပိုက်မတွင်းရေမတွင်းပါဗျာတော့ဗျာဒီဘက်ကကွာတီတို့တောင်းတော့နည်းနည်းလေးအလုပ်နည်းနည်းရှုပ်စီတယ်ဗျာကျွန်တော်မြင်တာတော့4လက်ပါဗျာ4လက်ပါတခြားတိကျတယ်ဒီစားလိုက်ကတော်တော်ကြီးကိုကောင်းတယ်နော်တက်ရှင်းနေလေကောင်းတယ်ဗျာ4လက်ပါရက်ဘူးဗျာရက်ဘူးဟာကွာတီတို့လက်ကောင်းတော့တောင်းပါဗျာတော့ရက်4ပါဗျာနည်းနည်းလေးရင်းလို့ရပါတော့နော်အမနာရနဲ့အပြတ်ချလိုက်တယ်ဟုတ်ကဲ့ဒီလိုချနေပါစူးစမ်းနေပါလေနော်လက်3လက်4ပါဟေးဟိုးလက်ပါကွာတီစပါးကသတိသေးလေးကပ်ဝေးနေနော်ဂျာချင်းလေးကောင်းနေတာနော်သတိသေးလေးကပ်ဝေးနေရောဟိုးလက်ပါဗျာဟာအဲ့ဒါစပါးကဖိုင်တက်ပါတယ်နော်ဖိုင်တက်ပါတယ်ကျွန်တော်မြင်ကြရတယ်နော်ဖိုင်တက်ဖြစ်သွားပြန်ဒီမှာဘယ်လိုလဲဆိုတော့နော်ခါလို့စပိတ်ဖိုင်တက်ပါအမှတ်ယူနေရတွေ့ရနော်ဒီစပိတ်တွေရတကယ်ကောင်းလို့လည်းဖိုင်တက်ပါဖိုင်စပိတ်တွေနော်မဟုတ်ကဲ့သေသေးလေးဆိုရင်ကြီးရယ်ကောင်းတယ်ဖိုင်နဲ့မဆက်နဲ့ကြာဒီကတော့ဒီလိုပဲကလွေးစပီးရလောကတကယ်ကျန်းတယ်နော်စပီးရလောကစပီးပါဗျာစစ်လက်ပါဗျာစစ်လက်ပါစစ်လက်ပါဗျာအမကတော့စစ်လက်ပြင်းနေပြန်နော်ဆော့ထက်ကိုရဖိုင်တုံးနဲ့လိတ်တုံးတော့Yes, papa.
ပါဗျာဒေကုန်းမော်ဆက်ပါလက်စစ်ပါလက်စစ်ပါဗျာခွန်းလာတော့ဟုတ်တယ်ကျွန်တော်အတော့လက်စက်ပြပြလာမှမဟုတ်ဘူးကျွန်တော်လေးပြက်ပါဗျာဘာဒီမှတ်ယူဘူးဟုတ်ကဲ့ကိုစင်ကိုဝေးရင်ခတ်နေတယ်နော်လက်စစ်ပါစစ်လက်ပါအပတ်တော်လေးစစ်ပါစစ်လက်ပါဗျာကိုထုံးနေဝေးလိုက်ကောင်းပါလေကိုကြီးလက်ပါဗျအခု reset လေးရှင်းပြီးပြန်ထွက်ပြီးပြန်ဝင်ကြည့်လိုက်ပါနော် reset လေးပြန်ရလို့လည်းပါလို့ခိုင်းစားရတာနော်စစ်လက်ပါလေရလို့တော့အောက်ကနေရမနေဘူးလက်စစ်ပါလက်စစ်ပါအားကြိုးစားပစ်ပါဗျလက်စစ်ပါလက်စစ်ပါလက်စစ်ပါအရာเด็ดนะบาเดตมอเซียเนาะตองจาเนี่ยก็คือปู่ทูก็รอไทม์บ็อกซ์ซะไปเปลี่ยนไปได้เนาะสิดละบาเนี่ยเดตมอโหปู่ทูอ่ะวินเลี้ยงไอ้เบลไลน์ก็ไม่ได้เอาไทม์ซะไปโอเคไม่ได้เลยนะทีนี้ญาไลน์นี่จ้างเลยนะไทม์ซะไปก็แล้วก็เลยซะไปก็ตะเกียดีมาเนี่ยเอาก็เดี๋ยวว่าทีนี้เราก็เห็นด้วยญาไลน์นี่ครับไม่เอาไอ้เหี้ยอ่ะมันไทม์ซะไปก็จ้างเลยต้องกลิ้งซะไปก็ไม่เอาก็ไม่เอาไทม์ซะไปก็ไม่เอาလက်စစ်ပါဗျာလက်စစ်ပါဆရာလေးတော့ចောင်းဆရာမရတော့ပါចောင်းဆရာရောက်နေပါပြီဆရာလေးရောက်နေပါပြီဆရာလေးရောက်နေပါပြီအဲ့ဒါလက်တော့စားပစ်ပါနော်လက်စစ်ပါဟောတယ်ဟောပါလေအပတ်လို့စစ်လက်ပါလားခိုင်းစစ်လက်ပါခိုင်းရတော့ဆရာလေးဆရာလေးပွဲရှိသေးလားတဲ့ဟောဒူးစီးတာလို့ဆရာလေးမရှိသေးတော့ဆရာလေးမြင်ပါတော့ရောက်နေရအောင်လမ်းပြတာဘာလို့လဲဆရာမင်းမင်းဟုတ်တယ်ဗျာကျင်းတော့လည်းမကြည့်ကောင်းကြပွဲကဒီနေ့မနေ့ရှိပါဘူးဗျာညရှိပါတယ်ညကံတော့ညကံတော့ရကျင်းရပါပါလဲတော့ရှင်မျိုးတက်ရေကျွန်တော်စမ်းတိုင်းမှာဟုတ်ကဲ့ကျွန်တော်ဒါတို့စားပြီးတော့ဘုရားကိုကြီးအင်းအင်း
ဘုရားလောဘုရားရှိတယ်ဟာဘုရားရေဘုရားပင်လက်ပါတယ်လို့ပဲစာပေးလို့ဘုရားလောရေနော်ဆွေပန်းလက်ပါစာပေးလက်ပါတယ်ဗျာနော်ဆွေချင်းမရှိဘူးဘာလို့ရစာပေးရတော့ခံမှာတော့ဝင်နေတယ်ဒီလေးတော့ဝင်မှာတော့တော့အဲ့တော့နားလေးကတော့တောင်းနေတာကောင်းတယ်ဘုရားတော့ဆွေပန်းတော့ဟာဝင်နေပြီဒီတော့ကောင်းတယ်ဟုတ်တယ်ကိုကိုမြင့်လက်တော့ဟမ်းပြရတယ်လက်7ပါဗျာလက်7ပါဗျာဒါဒီမှာကိုမလာကြည့်နေဝါဒရာစင်းမူတွေလည်းအတွေ့ပါနော်အပလူရဲ့စာပေကတကယ်ကျမ်းနေတယ်တကယ်ကောင်းနေတယ်ဖာမီမကောင်းမှတကယ်အောက်မဟုတ်ဘူးဘုရားဘုရားဘုရားစားလို့ရှိရင်ဆယ်ရင်းလက်ပါဗျာကဲတကယ်ညနေပိုင်းကြောလိုက်ဆယ်ရင်းလက်ပါဗျာနော်ကြောလိုက်အဲ့ဒီတကယ်ဖုန်းနေလောက်တာဦးသွင်းရေဖောက်တဲ့ကောင်ကိုလိုက်တာကွာတဲ့လူလဲတပွဲနဲ့တပွဲချင်းခါမခတ်ထားပြီးလိုက်နော်ကိုနော်ဒီတပွဲကဘန်းဘိုးဘိုးတော့မှခတ်ထားတယ်ဗျာနော်ဆယ်ရင်းလက်ပါဗျာဘယ်လဲဘယ်လဲဖြစ်တော့ရောလက်ပါဗျာအဓိကဒီဘွဲချင်းဒီဘွဲချင်းကတော့ဒီဘွဲချင်းကတော့ဖြစ်ကတာအဓိကမထောင်မနဲ့ဒီကပဲခံနေတွေ့ရနော်အပလူရဲ့စပစ်တွေကတော့တကယ်အဓိကကျတော့တကယ်ကျမ်းတယ်နော်အဲ့ဒါကဒီနေ့အပလူစပစ်တွေကတကယ်ကောင်းနေတယ်ဗျာအစိမတော်ပါလေအောင်လေလက်အိတ်ပါလက်အိတ်ပါလက်အိတ်ပါလက်ဒီပါဦးလက်တော့မအောင်စားပြပါတော့ကြွားနေတယ်အဲ့ဒါကိုမြင်ရအဲ့လိုလည်းပြောလို့မရအောင်နော်ကိုဒါတပွဲနဲ့တပွဲဆုံးဖြစ်တာဟုတ်ဟုတ်ပါဖတ်ရင်းပါလေခြေကောင်းပါဖတ်ထားတာဟုတ်ပါတော့ပါလေအပတ်လို့အိတ်လက်ပါအိတ်လက်ပါအိတ်လက်ပါဗျာအိတ်လက်ပါရှင်းပွဲမှာတော့အနိုင်ရှင်းတော့ရှိကြပါတယ်နော်ဆိုင်ကောင်ပါကဲဆိုင်အသေးစားပြပါနော်အိတ်လက်ပါကမ္ဘာရဲ့အပလူကဖာမာခတ်တာရှားပြီဟုတ်တယ်ဒီကလေးကခါနေမှာကြောက်နေတယ်ဘာသာတရားစာပေကပြတာများအခုဒီနေ့ပေါ်မှာတော့ဟိုကဲဘာတော်တယ်ရရနေဘူးရနေလို့နေဟေးဝင်းနေကြဘာကသေသေးလေးနဲ့ကောက်ဝေးရနေနော်အဲ့ဒီတက်ပါတော့ဝေးရတယ်အဲ့ဒီတက်ပါဗျအပလူရဲ့စာပေကကိုဟုတ်တယ်ဟာဒီတော့မှအမေရတာဟုတ်တယ်အညာတတရကြီးအိတ်လက်ပါဗျာဘာကြည့်ပြန်ဆိုထိုင်းလိုက်တော့အမေကပြန်ပြန်ပြန်ဟုတ်ကဲ့အဲ့တော်လည်းရှိတယ်ရှိသေးတဲ့ကိုယ်တို့နောက်ပေါ်နောက်ဖိစစ်ပါလည်းရှိပါသေးတယ်ဟေးဘာလို့လဲဇက်အိတ်ဇက်ဇက်ဇက်နော်စားပြပါဟုတ်ကဲ့ဒီလက်ကစိုးလာတာအသေးပါဗျာဆက်နိုင်ဆိုင်ကွာတိုးအမှတ်မြတ်အမှတ်မြတ်လေးဟိုကထားရရှင်းပါဗျာလက်အိတ်ပါဟဲ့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 
ခါရစားပြပါအဲ့ဒါပါဗျာကိုနေကြရင်မင်္ဂလာပါဘူးဒီတိုင်းတော့ကြည့်လို့လားနော်အစဉ်ပြေးလာပြတော့တစ်ချက်တော့ပြောပြပါမယ်ဘိုင်းနေဖြစ်သေးတာမှောင်နေလားမှောင်တာတော့နည်းနည်းလေးပြတ်ချက်ကြည့်ကြနော်ဒီလိုလက်တာမအပ်တာလို့ကြိုးစားပြီးတော့ပြီးပုံတော့ကျွန်တော်ရှင်းပြချက်ပြပြပါမယ်လာရတော့ဝင်ကန်တော့ဟုတ်ကဲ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 ့ဒီအကြည့်ရဟုတ်ကဲ့ဘုရားအင်ဖော်မေးရှင်းပြချေးပြပါတယ်ကြည့်တယ်ဘုရားနော်ဘုရားတပါးကြာဘုရားဘုရားလိုင်းကြီးရောက်ပြီအဆင်ပြေလာပြီပစံပေါင်းလာပြီအဲ့ဒါကျွန်တော်မေးတာဘာလဲဘုရားဟုတ်ကဲ့ဆန်းဆန်းကောင်းဟုတ်ကဲ့ဆုံးပြီနော်ဒီလိုပဲကြည့်ပါလေအလောတိုးတော့မှာရောခဏနာကြောက်ကြောက်ပဲဒီတော့စားပြပါလေဘုရားပါပါရေမဖြစ်ဘူးချစ်တီးတောင်းနေဟုတ်ကဲ့ကိုကျေးဇူးပါအေးပါဟုတ်ကဲ့ဖြစ်တာပဲဟုတ်ကဲ့ဟုတ်ကဲ့အားကြီးဆက်ပြီးဟုတ်ကဲ့ကိုကျေးဇူးပါဗျအေးဟုတ်ကဲ့
哎，哥，哎，哥，这都我三百八，我哎，八百。哥，我们这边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 
့ကိုယ်လည်းမြင်နေတယ်မဟုတ်လားစတဲ့အကျန်းကြီးကသူကခါရကိုတို့ရဲ့ရက်ကနေတာကအဲဒါစတဲ့ဘာကောင်းတယ်ဟေးဝမ်းပါအားသာလို့တပီးပေါ့နေနေပိုင်းပြားပဲနေပါတော့ဒီကောင်ဆိုက်သွားတယ်ဝမ်းကအကြီးစားရတယ်ပိုင်းမဖြစ်ပဲဝမ်းကစမောကအသေးပါဘူးဟဲ့ဝမ်းပါဘာလဲအဲ့ဒါကိုဒီလိုဝမ်းထိုက်တာဝမ်းထိုက်ပါဝမ်းအိပါဟုတ်တယ်ဥစ္စာနိုင်ဆောင်းပါလားချင်းသိသေးတာမရနိုင်ဟုတ်တယ်ဗျဟမ်အိပ်ပါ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 လို့ပါလေအပလို့အိပ်ဝါပါဗျအိုင်းစားပြပါတော့ဟုတ်ပါတော့ကိုဝေသွေးချေပေးရချေစောပါဘူးဘူးပါခိုင်းပါအပလို့စားပြပါအိပ်ဝါပါဘယ်လိုဖက်ကင်လဲဘာဝစီဒီကောင်ဖက်ကင်လဲဘောပါရေဝဲအိတ်ပါဝဲပါဗျာလက်တော့စတဲ့ကဘာမှခက်တာလဲခေါင်းစီကျွန်တော်စမ်းတိတ်ပါလားနော်ပါလို့ပါပါဦးဒီကိစ္စကအဲ့ဒါကြမ်းလေးပြောပါဘာဘာဘာကိစ္စကဒီနေ့ကတော့ဘောလေးရှိတယ်ဘာလို့အဲ့ကူတာအဲ့ကူပါအဲ့ကူပါနော်အဲ့ဒါလည်းကန်ခြင်းလည်းလောကအမှားရင်းလောကမရှိသေးဘူးကနော်တရားရကန်ကိုတောင်းလို့နေအခုကဖြစ်တော့ဘူးဘယ်လိုလဲရောင်းနေချေချောကြတယ်ဘူးပြေရောနော်ဘာလဲအဲ့တူပါဘူးချေကွယ်အဲ့တူပါကြောရရှိတယ်ကွာတို့ခဏရက်ဆိုင်မှာပါနော်ဟာကူပါဗျာဟာကူပါလို့ဆောင်းနေတော့ဖတ်ပေါက်ပါတယ်ဆောင်းနေတာတကယ်ကောင်းတယ်နိုင်ကူပါအဲ့တော့ရဲကောင်းတယ်ဟုတ်ကဲ့ကိုမင်းမောင်ကြီး92ပါဗျာနော်ကိုကြီးအပါဆက်ထားတဲ့လက်ထားရဲ့ဘုရားကျောင်းကျောင်းပြန်ရပေးပြီတေဖို့တာတေဖို့တာကိုပြောလို့ဟာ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 အဲ့မရှိတဲ့ကိုတူရမယ်နော်ဆရာတော်မရှိသေးပါဘူးဘယ်လိုလဲဘာလဲဘာအဲ့ဒါရောဘာမျိုးရည်ရဲဘောက်ချောက်ကူပါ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 ตู้ละบาแล้วมีเปียบาอยากเห็นเปียบาตู้ละบาวันทับทําอยู่เฮ้เอตู้ละบาเนาะ
ပါတယ်လက်ကျူကเอาไปก่อนยา1 2ว่ะเอาเนาะเดี๋ยวไป2ว่ะเดี๋ยว11 2ว่ะ11 2ว่ะเดี๋ยวกูไล่จับว่ะซอรี่ด่าเนาะกูก็บอกว่าคู่11ว่ะคู่11ว่ะคู่11ป้องกันจําแม่นมึงละว่าจะโหกว่าก็เลยพามาบาร์ซ่าได้ไม่รู้โอเคมีผู้อยู่คู่11เนาะคว้าได้โดนนัดเล็กเล็กนัดละใครสักนัดละครับดูซาเบคไปมาดิครับเต็มไซด์เนาะ11 2ว่ะครับอัปเปอร์ลูซ่าไปแล้ว11 2ว่ะเอาเดี๋ยวคุมเมนซออตุลาสิลาเราคว้าไม่ได้หรอกเนาะคู่11มาคู่11มา11มาครับคู่11มาโอเคครับอัปเปอร์ลูซ่าไปที่ละมานะโอเคครับคุณคู่11มาเอาลงมาเอ๊ะอปัดโลอมายลงไม่ใช่ไม่ย้ายได้ก้าวเลยป่ะ11 2อ่ะ11 2บาไตออกบาเนาะอปัดโลเนี่ยตะเกเลยไปฉิบเลย11 2อ่ะซาเลเปียไนเปียโหเลยดิมาลาจิแต่วาสนาชินีแหละติแล้วป่ะเมจิป่ะเนาะดิอ่ะลาจิแต่วาสนาชินีดีโหเนี่ยโหอัศเสร็จสิเมจิป่ะดิอ่ะดิมาเล็บนี่ยังว่าได้มั้ยอ่ะดิซาเปียจ้างอ่ะยัสติป่ะซานิพงเข้าเสียไม่ได้โหเกโกสกายเชลี่ป่ะครับไอ้เรื่องโหฮิตแต่ตุ๊บๆจ้ะเรามีเดียแต่พอมีตรงน่ะแล้วสุดยอดกว่าบาโคต้องอ่ะถ้าบาสุดยอดกว่าบาโคเนี่ยสิ่งที่จะพ้นแท้จริงเลเวล2ครับโอ้ดูเลเวลมาดูเลเวลมาอัปเปอร์โลอัปเปอร์บล็อกชิบิแล้วเสียเลยครับ20ตรงๆเลยครับติดๆจะจะไม่ติด20ตรงๆเลยจ้าครับเช็คไว้อันนี้2เลเวลมาแล้วควอเตอร์โดนแมตช์แล้วก็ทายาสักแมตช์ป่ะเข้าลงมาเด้บลูละลาอู11 2ว่ะ11 2ว่ะครับเนี่ยเอาดูดูกี่รอบโดนแล้ว11 2ว่ะตรงไหนได้แค่นี้นะครับไปครับครับครับโอเคดีกว่าเยอะสิดิดูตรงนี้อยู่มาเด้อะไรตั้วตู้อ่ะตั้วตู้เนี่ยสบายได้แต่เค้าเนี่ยตั้วตู้อ่ะตั้วตู้อ่ะเนาะไรสนมะควอเตอร์ได้ตรงออก5นัดก็แล้วอย่าพี่นะพี่เนี่ยก็จะจำมาดิเนาะตั้วตู้อ่ะสนมะสนมะว่ะเนาะนี่น้องนะเนี่ยทางสนมะตู้ตั้วป่ะตู้ตั้วป่ะได้ตรงออกซัดได้ป่ะตู้ตั้วตู้ตั้วบามามาตั้วตู้บาตั้วตู้บาครับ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 ကိုရဲ့အဲ့လိုပဲရမှာကိုဒီကစားပက်ကကျန်းတယ်ဗျာနော်ဟုတ်ရရင်ချင်းတို့ပါကျော်ရတကယ်ကောင်းတယ်ဟုတ်တူပါဟုတ်တူပါဟုတ်တူပါဗျ
အပလိုရဲ့တကယ်မာယာစပစ်တွေတကယ်ကောင်းလို့လေနော်ပြောတယ်တော့ချက်အပြေးထိုးလာပြီးတော့ချောက်စင်းလေးဟုတ်ဟာဒါလေးကပေါက်နေတာလေဒါလေးကပေါက်နေတာကျွန်တော်ကြက်ကုန်းမှုနဲ့လူကြည့်တော့ဒီကဖြစ်တဲ့ဒေတောင်းကစားပြီးတယ်ရောဟုတ်ပါဒေတောင်းကနံပါတ်2ရောက်တာခါရတော့73ပါဟုတ်ပါခိုင်းကတိကျတယ်ဟုတ်တယ်ကိုဟမင်းချိုက်ရယ်ခိုင်းကောင်းနေတယ်ဟုတ်တယ်ကိုကြီးဟုတ်ဒီပါဟုတ်ဒီပါဒီပါဟုတ်ဒီပါလားနော်ละกล้วยวะครับละกล้วยวะดุริยะกล้วยดุริยะกล้วยอันนี้อะปัดกันเนี่ยดูอ่ะมัดดิบ่เฮาเด้อครับเอาไปเอ้ยกล้วยนี่ครับเป็น 1.2 อ่ะกล้วยดุริยะဒီပွင့်လာဒီပွင့်လာဒီနေ့လည်းချောင်းနေတာပြောပြီးဒါတို့လည်းဒီမှာခံတတ်ပြရလို့ရှိနေနော်ဟုတ်ပါဘူးခဏတာပါဘွယ်ပြီးမှကိုခဏတာကွင်းကချောင်းနေတူကွင်းတိကျဟုတ်တယ်ကိုရဲ့ဟောပါရဲ့ကွာတဲ့စားတဲ့ကိုဟုတ်တယ်ဒါပေမဲ့တို့ပြီးဒီပွင့်လာဒီပွင့်မျိုးကပေါင်းလို့ရတယ်3ပွင့်ပါအဲတော့အလားတူတော့ပါလေနော်ဟုတ်တယ်ကိုဟမင်းတဲ့ရင်းပြောပါလားကွာတိကဟိုအဲ့လိုပါခိုင်းနေတာတော့မလို့ဘူးလေ။ဘွားကြီးပွဲကြီးကတော့ရှိကလေးဆိုင်ပါတယ်။သူကတော့လုံးဝ။သူ့ပွဲရအနိုင်များလေနော်ကွာတဲ့ပွဲကြီးက။ခိုင်းနေတာကိုဘိုးရဲ့လေလုံးဝကြတာ။ဟောလာဟောနားမလဲ။မလို့ရှိတယ်ပြန်မေးတယ်ဗျာနော်။ချိန်သွားတာအဲ့ဒါအဲ့ဝမ်းနဲ့ချိန်သွားတာနော်။အဲ့ဒါကိုကျန်တဲ့ကြောင်းကောင်းလေးချုံးပြတာမောလို့ကားနဲ့ပြေးကြတယ်။အခုကတော့အဲ့အဲ့အဲ့ပုံတော့မြင်တော့ဒီကကအပတ်လေးပဲစားပစ်ကြတယ်တကယ်ကြီးပေါင်းနေတယ်မရှိသေးပါဘူးဒီလက်ဒီကမှဆိုင်နေတာမစင်တာဒီမှစမ်းဒီမှသေးတာအဲ့ဒါတော်တော်ကြီးပေါင်းနေပေါင်းပါလေပေါင်းလို့ဟဲ့ခရီးပါဝိုက်ခရီးပါဘောတော့ကဝိုက်ခရီးပါဗျပါလို့စားပြီဒီဘောကဘောကထိုးလာတယ်ဟောခိုင်းနေအဲ့ဒါကိုကြီးနေခါရဘောကထိုးလာတယ်ဒီကောင်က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 ကိုရနိုင်ရတယ်ကျင်းပြီးတော့ကျင်းပြီးတော့အပူစာကိုပုံမလာဟုတ်ပါဘူးအေးကောင်းပြီတော့ဘောပွိုင်ပါတော့ရဘောပွိုင်နေကဘောပွိုင်တန်းတော့နေလာပြီကောင်းပြီအရေးကွန်းသွားတဲ့စာပိတရတကယ်အလုံးလုံးပြောတာဟာဆင်မတော့ပါဘူးအလုံးရောင်းဘုမတ်တော့အိမ်မဲ့လေစာပိတရတော့ဘောတော့အချိန်မျိုးတော့လည်းမရှိပါဘူးကြာရဲဘောပွိုင်ပါဘူးစေစီကားလို့ပါတော့ပေါင်းပါလေ point 4ပါ point 4ပါဗျ point 4ပါဗျနော် point 4ပါတက်လာကူနှစ်ဘွဲ့ကြက်မှာနောက်တစ်ဘွဲ့ကြက်တည်းနော်ခုစီပါတယ်တစ်ဘွဲ့ကြက်တည်းနော်ဒါပြင်နောက်ကိုထပ်ထောက်မှာပါအားလုံးပဲပြီးဆုံးသွားပါပြီ။အေးမင်းနဲ့ဘောကြီးခုတ်ခုတ်အားလုံးပဲပြီးပါပြီ။ရရှိပါနော်။